ကျွန်တော်ဒီညီမြတော်မြန်မာဆိုတဲ့ဒီရုပ်ရှင်ကိုကျွန်တော်တို့ဒီဖွဲ့ဝါကရုရဲ့ကျွန်တော်တို့ကိုရီးယားတွေပေါင်းရတာဆိုတော့ကျွန်တော်အရင်ကြည့်ကျင်နေပြီးတော့ဒီပရိုမိုမာနဲ့နေကိုဟိုတော်တော်ကြီးကိုအရင်မိုက်တဲ့ပုံစံမျိုးဆိုတော့ကျွန်တော်ကြည့်ကျင်လို့တက်ရောက်တာပေါ့ကျွန်တော်ကတော့ဒီညောင်ညာလေးကြည့်တာနဲ့စိတ်ထဲမှာဘယ်လိုဖြစ်လဲဆိုတော့ဘုံယူမိတယ်ကျွန်တော်မနက်မြိုင
ဒီကြောင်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 ကြ
ကျွန်တော်ကတကားပြတကားပြပဲအချိန်မှာတက်လာလောက်ခြိုက်ပါတော့တော့ကားပြရဆိုရင်ရှေ့ကြီးရတော့เนาะအခုကတချိန်တည်းမှာနှကားလုံးပြီးသွားမှာဆိုတော့ဟိုကနည်းနည်းတော့ဟိုဆိတ်ထဲမှာတော့တမျိုးပဲပြီးတော့အဲဟိုနှကားလုံးကြီးရမှာဆိုတော့တော့ပျော့သွားတယ်ဟုတ်ကျွန်တော်အခုနေရီမှာပြည်သက်တင်အထီးတွေအောင်တချိန်နေဆိုဖြစ်တယ်ပြီးတော့ကျွန်ညာရိုက်လေးတွေကျွန်တော်လက်ခံတယ် ပြီးတော့ယောင်ကြီးကလည်းကျွန်တော်ကန်လဲဒါပေမဲ့ဇလန်တွေနဲ့တိုက်နေတယ်ကျွန်တော်နှစ်ကားရှိပြီလွတ်လိုက်ရတယ်ကျွန်တော်ဖြစ်နိုင်တယ်လဲဟိုယောင်ကြီးကလည်းကျွန်တော်ရိုက်ချင်တယ်ဟုတ်ကျွန်တော်တို့ဒီအသစ်တွေတော့ကဒီဇလန်တွေဆိုတာကြီးကအကြီးမားဆုံးဒုတ်ပြအခွင့်ရတဲ့ဟိုအရာတစ်ခုပေါ့နော်ကျွန်တော်တို့အရင်လာအပ်တဲ့အရာတစ်ခုမှာတော့ကျွန်တော်တာဝန်ကြီးအောင်လုပ်ပြီးမှတစ်ခုပြီ
ကျွန်တော်တို့မှာအကိုရေကအဲနေမီကူကိုနဲ့ရှောက်ပေးပါဆိုပြီးတော့ကျွန်တော်တို့ပြောလာပါရာတော့တိုက်ဆိုင်ပါတော့ဟုတ်တမျိုးတော့မထင်ပါနဲ့မအင်းနဲ့သားပါအဲမဆိုးပါဘူးသူကဒီမြိုင်ကိုသူကတော်တော်သူမြိုင်ဆိုတဲ့ကာရက်တာသူတော်တော်တန်ဖိုးထားတယ်အဲ့အတွက်သူ့မအင်းနဲ့သားလို့ပြောလို့သူစိတ်ဆုံးမှာမဟုတ်ပါဘူးအခုဒီလာထဲမှာကျွန်တော်ဇလန်တွေနှစ်ခုအပြည့်မို့ရှိတယ်ကျွန်တော်တတိယနေနဲ့အ
จ้าเลยเจ้าว่าเลยโอ้เด็กแกลูกอมาเรียนเลยใช่คุณลูกไปมาเลยจ้าไปเตอร์ที่ไหนเต้ามาเลยครับ